တရုံမြင့်ချင်းခောက်ဆွဲအမေကိုပထမဦးဆုံးလှုပ်ကြွေးတဲ့ခါမှာအမေ rating ဘယ်လိုပေးလဲကြည့်လိုက်ရအောင် ချော်နေရလေ တူကချောင်းကိုက်လေစတိတူတွေကိုရီးယားစံစံတွေပါဗါတယ်ခေါင်းကလည်းညင်းသေးတယ် တတ်လို့လေ တကြံတွင်းနယ်ပြန်တော့မဘိအမေစားဖို့အတွက်တရုံမြင့်ချင်းခောက်ဆွဲဝယ်လာခဲ့တယ်ဘဘီကတော့ရန်ကုန်မှာတစ်ခါစားပြီးပေါ့နော်သူ့ရဲ့အနံ့ကမြင့်ချင်းနဲ့ဆူဆူလေးရတယ်သူ့ထဲမှာလို့ထုတ်ကလေးတွေအများကြီးပါတယ်ပေါ့နော်လိုင်းပေါ်မှာလည်းနာမည်ကြီးနေတာနဲ့အမေကိုလည်းစားဖို့ရရှိအောင်လို့တစ်ခါလည်းလှုပ်ကြွေးလိုက်ပါတယ်အမေကိုလှုပ်ကြွေးရဲဆိုမဲ့ဗီတို့တအိမ်လုံးစားရတယ်ပေါ့နော်ဒီတစ်ထုပ်ကအများကြီးပါတယ်သူ့မှာပါတဲ့နဆန်ခောက်ဆွဲနန်းသေးဖက်ကပေါ့နော်တော်တော်လေးကြကြလေးတော့ပြုတ်ရတယ်15မိနစ်လောက်ပြုတ်မှသူကအီလေးဖြစ်တာပေါ့နော်အဲဒီပြုတ်တဲ့အချိန်မှာတော့အပြင်ကရာသီဥတုကတော်တော်လေးပူတယ်ဘဘီခုပြုတ်နေတဲ့အချိန်ကတော့နေကင်းဘက်တနားရီလောက်ဆိုတော့တော်တော်မှနေရပူနေပါတယ်ခောက်ဆွဲပြုတ်ကိုဆယ်ပြီးရင်ရင်နွေးအစ်စ်ပြန်ကြိုပြီးတော့သူ့မှာပါတဲ့ထုတ်တွေအကုန်လုံးဖောက်ထည့်လိုက်ပါမယ်ဘဘီကတော့ကွန့်ပြီးတော့ကြက်မိုလုံးထည့်ထားပါတယ်သူ့မှာကအသားမပါတဲ့အတွက်ဘဘီကတော့ရှိတဲ့ကြက်မိုလုံးပဲထည့်လိုက်ပါတယ်မိမိတို့အိမ်မှာလည်းရှိတဲ့အသားတစ်ခုခုထည့်လို့ရတယ်နော်ပြုတ်ထားတဲ့ခောက်ဆွဲကိုနောက်ဆုံးမှထည့်ပေးလိုက်ပြီးတော့သူ့မှာပါတဲ့ဒီအကြော်လေးဖြူလိုက်ရင်ခောက်ဆွဲရပါပြီ ရာသီဥတုကပူရတယ်ကြတယ်ငါ့ကိုပူဆက်ပူလောင်နေတာလေကျွေးနေရာသီဥတုရလည်းပူနေဘာဒီကျွေးမှလည်းမသိ အဲ့ဒါတော့ပူနေလေရောသမီးတောက်နေမှာ right ခဏတောက်လိုက် ဆက်တယ် ကောင်းလား ကောင်း မိကမစားတာဟိုပူသေးတာသမီးမှချက်ပြုတ်အဲ့ဒါကြီးကိုပူလောင်ပြီးတော့ပြုတ်ထားနေရဘူးမီးဘူကဟက် ဘာရည်တောက်လိုက်ခေါင်းတော့ငါရုပ်တည်ရတာစရုပ်ရတာစ အဲ့လိုင်းပေါ်မှာနာမည်ကြီးနေမြင့်ချင်းခေါက်ဆိုလေစားလို့ကောင်းလားလူတွေကလေပြောလိုက်လို့ရှင်ကောင်းလိုက်တာအရင်ကောင်းတာပဲဒါအရင်ကြိုက်တရုတ်ပြည်မှာဆိုဘလို့ဖြစ်တယ်ညာလို့ဖြစ်တယ်အဲ့လိုမျိုးခံစားရလားအဲ့လောက်ထိကောင်းလားတရားမှာဘယ်လောက်ပေးလဲဟမ် တရားမှတရားလုံးပြတယ် ဟမ်ခေါင်းကညင်းတာဘာလို့လဲခေါင်းကလည်းညင်းသေးတယ် တတ်လို့လေဆက်လို့ခါမှာဆက်လို့ခါဒါမှစားကောင်းဆက်လို့ကောင်းခါတာလေ တရားပါတရားတော့ဝေး ပေးတယ်တူရဒီတူရင်းနဲ့ငါ့ဒါဆွဲခိုင်းတော့ငါဘယ်လိုဆွဲတာတူရချော်နေရလေ တူကချောင်းကိုက်လေစတိတူတွေကိုရီးယားစံစံတွေပါဗါတယ်တရုတ်မှတရုတ်လိုပဲတရုတ်ဝါတူတွေပဲစားတတ်တာလား ဟုတ်တယ်လက်စတိတူကချော်နေတယ်ခောက်ဆွဲကြီးကချော်ပြီးတော့ ချော်လဲကိုက်တယ်ပါအဲ့ဒါမှတူကိုက်တဲ့စကေးကအဲ့ဒါမကောင်းတယ်လို့ကောက်ပါပေါ့ဘယ်တူလဲဖြစ်ဖြစ်ကိုက်တဲ့ပါပေါ့ ဘူဝပူနာစကားစနာ တူကချော် တူကချော်ဒီက ရ လည်းပူတယ် ဒါလေးတော့လိုက် အပြင်ကလည်းပူတယ်လေ ရထတော့လိုက် ဒီကလည်းပူတယ်လေဒီကလည်းပူတယ်ရေးရပူတယ်ဒါတော့တာပဲအေးတာဒါလေးတော့တာပဲအေးတာတရားဆက်တော့ကောင်းဒါမှမကောင်း ဟာဘာဖြစ်တာတော့ ဘူး